င်္ဂလာပါဓမ္မမိတ်ဆွေများဒီကနေ့မှာမာဇတ်ရှာဇတ်ထမျက်စီတဲ့သီလသမိတ်ဂါထာလေးကိုပြန်ဆက်ပေးလို့ပါတယ်သီလသမိတ်ဂါထာကအမျိုးအစား၃မျိုးလောက်ရှိပါတယ်ဒီဂါထာလေးကတော့စာအုပ်စာပေမှာသိမတွေ့ရပါဘူးဒီဂါထာလေးကိုဘယ်လိုလူမျိုးတွေရွတ်တင်လဲဆိုတော့နှုတ်ပိုင်းဆိုင်ရာတွေနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေရွတ်ပတ်တဲ့ဇေတင်တဲ့ဂါထာဖြစ်ပါတယ်ဥပမာအဖြစ်ကုံတဲ့ဝဲစားချင်းနေဈေးတဲ့ဘီးတင်ရှာစတဲ့နှုတ်နဲ့လှုပ်ရတဲ့အလုပ်တွေမှာအလွန်ကြိုးပြုပါတယ်ဘယ်လိုကြိုးပြုလဲဆိုရင်ပြောလိုက်တဲ့စကားတွေကိုတခြားသူကနားခံတယ်လိုက်နာတယ်လက်ခံတယ်ကိုယ်စကားတွေကိုအမြဲမပြတ်နားထောင်ခြင်းလာတယ်ဥပမာဘေးရင်ဟောတယ်ဆိုရင်လည်းပရိသတ်ကအဲ့ဒီဆရာမအဲ့ဒီဆရာအဲ့ဒီဆရာမမအဲ့ဒီဆရာမအဲ့ဒီလိုစွဲလန်းတတ်တဲ့သဘောသဘာဝတွေပါလာပါတယ်ဒါကတော့သီရသမိတ်ကာထာရဲ့အစွမ်းအမဖြစ်ပါတယ်ဒါပေမဲ့လွယ်လွယ်နဲ့တော့မရပါဘူးတနေ့အနည်းဆုံး108ခေါက်ရွရင်တော့မှ6လလောက်ရွရပါတယ်6လလောက်ယူမှပဲဒီဓာတ်တွေကဂိမ်းလာတာဖြစ်ပါတယ်ဂိမ်းလာတဲ့အခါမှပဲအဲ့ဒီအစွမ်းတက်တီးတွေကိုရလာပါတယ်အဲ့ဒါမှပဲဖောက်တယ်တွေပြိတ္တတွေကခိုင်မာလာတယ်စွဲလန်းလာတယ်ဈေးတယ်လည်းဒီအတိုင်းပါပဲပွဲစားလည်းဒီအတိုင်းပါပဲအတန်နဲ့လှုပ်ရတဲ့အကုန်အကျွမ်းဝင်ပါတယ်တနေ့ကို108ခေါက်လောက်တော့ကျွရပါတယ်တနေ့1000လောက်ယူလဲအဆင်ပြေပါတယ်ပုံတံတန်ကတော့ဘယ်လိုလှုပ်ရတယ်လဲဆိုရင်မနက်အိပ်ရာထရင်တောက်ရီခွက်လေးတစ်ခွက်ကို6ခေါက်လောက်ယူပြီးရင်တောက်ချလိုက်ပါအဲ့ဒါလေးကိုနေ့စဉ်နဲ့အမျှလှုပ်ပေးရပါတယ်ဒါပေမဲ့ဘေးရင်ဟောတဲ့သူတွေကတော့ဘေးရင်ဟောတဲ့ဇပွဲမှာမနက်စောစောစီစီထိုင်ပြီးတော့ယူရပါတယ်ယူပြီးတော့မှကိစ္စတွေကိုစောင့်ရွက်ရတယ်လို့ဆိုပါတယ်အဲ့လိုလေးတွေလှုပ်ပေးမဲ့ဆိုရင်ခုနကပြောခဲ့တဲ့အကျိုးကျေးဇူးတွေကိုရရှိမှာပဲဖြစ်ပါတယ်သီရသမိန်ကာထာလေးကတော့သီရသမိန်ဗုဒ္ဓနာလာထေမြတ်ဒေဝတာဇကုကန္တီအိန္ဒရာဇာမူကမေသီရတတိဟာရယမေပရယဏိသာဟထမိပရမိတုရာဘာဒီပိဒနာမေဝဒမဟာဒေဝနုဘဝေနတပကမ္မာနိတိတိမေဂါထာရဲ့အနက်အဓိပ္ပာယ်ကတော့သီရသမိန်ဗုဒ္ဓကျွန်ုပ်၏ဥကောင်းထက်တွင်မြတ်စွာဘုရားကိုတော်တိုင်းစောင့်ရှောက်တော်မူပါနာလာထေမြတ်မဒေဝတာကျွန်ုပ်၏နှစ်ဖူးထက်တွင်မြတ်မာမင်းစောင့်ရှောက်တော်မူပါသကုကန္တီအိန္ဒရာဇာကျွန်ုပ်၏မျက်လုံးအစုံထက်တွင်တရားမင်းစောင့်ရှောက်တော်မူပါမုခမေသူရတတိကျွန်ုပ်ဤခံတွင်ဝဲသူရတတိမေတော့စောင့်ရှောက်တော်မူပါဟာရယမေပရယန္နိသကျွန်ုပ်ဤနှလုံးအိမ်တွင်ပရမီတော်နတ်မင်းစောင့်ရှောက်တော်မူပါဟာထမိပရမီသူရကျွန်ုပ်ဤလက်နှစ်ဖက်တွင်အသူရနတ်မင်းစောင့်ရှောက်တော်မူပါဘာဒီပိဒနာမေဝဒကျွန်ုပ်ဤခြေစုံတွင်ပိဒနုနတ်မင်းစောင့်ရှောက်တော်မူပါမဟာဒေဝနုဘဝေနနတ်မင်းကြီးအလုံးဤတကိုယ်တော်အာနိသင်ကြောင့်တပ္ပကမ္မနိအိဒိမေအလုံးစုံသောကိစ္စများပြီးမြောက်အောင်မြင်ပါစေတည်း